မင်္ဂလာပါရှင်10 million channel မှာကြိုဆိုလိုက်ပါရစေတကယ်လို့ဒါဟော်မူစီလက်ကြားကြီးပိတ်သွားခဲ့မယ်ဆိုရင်တချို့နိုင်ငံတွေအတွက်ကတော့အခက်တွေ့ရုံတည်းမဟုတ်ပါဘူးတနိုင်ငံလုံးအကုန်ရပ်တန့်သွားမှာပါနှေးသွားတာမျိုးနည်းနည်းထိခိုက်သွားတာမျိုးမဟုတ်ပဲလုံးဝကိုရပ်တန့်သွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တကဘာလုံးရဲ့စီးပွားရေးစွမ်းရည်စနစ်တွေနဲ့နေ့စဉ်လူမှုဘဝတွေဟာဒီလမ်းကြောင်းလေးတစ်ခုတည်းပေါ်မှာပဲမူတည်နေလို့ပါပဲ။အဲဒီလမ်းကြောင်းကိုဟော်မူစီလက်ကြားလို့ခေါ်ပါတယ်။အခုလောလောဆယ်မှာတော့ဒီနေရာဟာတရားဝင်ပိတ်မသွားသေးပါဘူး။တင်မော်တွေသွားနေတော့မယ်ရေနံတွေစီးဆင်းနေတော့မယ်ဒါပေမဲ့ဒီစနစ်ကြီးကမတည်ငြိမ်တော့ပါဘူးရှင်။အမခံကြီးတွေတက်လာတယ်တင်းမာမှုတွေမြင့်တက်လာတယ်ကမ္ဘာကုန်သွယ်ရေးရဲ့အသက်သွေးကြောကြီးဟာအချိန်မီပေါက်ကွဲသွားနိုင်တဲ့အန္တရာယ်အောက်မှာရှိနေပါတယ်။ကမ္ဘာပေါ်ကရေနံစုစုပေါင်း20ရာခိုင်နှုန်းနဲ့တဘာဝဓာတ်ငွေ LNG အများပြားကဒီလမ်းကြောင်းကနေနေတိုင်းဖြတ်တန်းနေရတာပါ။ဒါကြောင့်တစ်ခုခုဖြစ်လို့ခဏလေးပိတ်သွားရင်တော့အကျိုးဆက်ကအဲ့ဒီနားတွေမဟုတ်ဘဲနဲ့ဒီကမ္ဘာလုံးရဲ့စီးပွားရေးကိုရိုက်ခတ်သွားမှာဖြစ်ပါတယ်။အဓိကမိကွန်းကဒါဟာအရေးကြီးသလားဆိုတာမဟုတ်ပါဘူး။ဘယ်နိုင်ငံကအရင်ဆုံးပြိုလဲသွားမလဲဆိုတာပါပဲရှင်။ဟော်မူစီလက်ကြားကဘာလို့ဒီလောက်အရေးပါရတာလဲမြေပုံပေါ်မှာကြည့်ရင်တော့ဒီရေလက်ကြားဟာတာမန်ရေလမ်းကြောင်းတစ်ခုလိုပါပဲဒါပေမဲ့အနီးကပ်ကြည့်လိုက်ရင်တော့အခြေအနေကတော်တော်လေးစိုးရိမ်စရာကောင်းပါတယ်ရှင်သင်္ဘောတွေဟာစိတ်ကြိုက်နေရာကနေမောင်းလို့မရပါဘူးသတ်မှတ်ထားတဲ့လမ်းကြောင်းချင်းလေးနှစ်ခုထဲကပဲသွားရပါတယ်အဲ့ဒီလမ်းကြောင်းတစ်ခုစီက2မိုင်လောက်ပဲကျယ်ပါတယ်မြို့ငယ်လေးတစ်မျိုးစာအကျယ်လောက်ပဲရှိတာပါဘောလုံးကွင်း3ကွင်းစာလောက်ရှိတဲ့ရေနံတင်သင်္ဘောကြီးတွေအတွက်ကတော့အမှားယွင်းလုံးဝအဖြစ်မခံနိုင်တဲ့နေရာပေါ့ဒီလမ်းကြောင်းကနေတနေ့ကိုရေနံစီပေါင်းတန်း20လောက်ဖြတ်နေရပါတယ်။အနီးနားမှာတခြားပင်လယ်လမ်းကြောင်းလည်းမရှိဘူး။အစားထိုးစရာလမ်းလည်းမရှိဘူး။ဒါဟာတာမန်သင်္ဘောလမ်းကြောင်းမဟုတ်ပဲခေတ်သစ်ကဘာကြီးတစ်ခုလုံးအသက်ဆက်နေရတဲ့လေပင်လိုနေရာမျိုးဖြစ်နေလို့ပါပဲရှင်။သမိုင်းတခြားပฏิပတ်ခါများဒီနေရာလေးရဲ့အရေးပါမှုကအခုမှမဟုတ်ပါဘူး။လွန်ခဲ့တဲ့နှစ်ပေါင်း9000ကျော်ကလေးကယဉ်ကျေးမှုကြီးတွေကိုချိတ်ဆက်ပေးခဲ့တာပါ။1500ပြည့်နှစ်တွေမှာပေါ်တူဂီတွေကဒါကိုထိန်းချုပ်ဖို့ကြိုးစားခဲ့တယ်လို့1980ခုနှစ်တွေကအီရတ်စစ်ပွဲအတွင်းမှာလည်းသင်္ဘောပေါင်းရာနဲ့ချီတိုက်ခိုက်ခံခဲ့ရပူပါတယ်။ဒါပေမဲ့အဲ့ဒီတော့ကတော့ဒီရေလက်ကြားကြီးလုံးဝပိတ်မသွားခဲ့ပါဘူး။ဘာလို့လဲဆိုတော့ဟော်မုစ်ကိုပိတ်လိုက်တာဟာတနိုင်ငံတည်းကိုဒုက္ခပေးတာမဟုတ်ပဲတစ်ကမ္ဘာလုံးကိုဒုက္ခပေးတာဆိုတာနိုင်ငံကြီးတိုင်းသိနေလို့ပါပဲ။ဟော်မုစ်အပေါ်မှာအမိပြုနေရတဲ့နိုင်ငံများအကျိုးဆက်ကတကမ္ဘာလုံးစာဖြစ်ပေမဲ့ထိခိုက်ပုံချင်းကတော့မတူပါဘူး။တချို့နိုင်ငံတွေဆိုရင်လုံးဝကိုပြိုလဲသွားနိုင်ပါတယ်။ကာတာကမ္ဘာကြီးဆုံးတဘာဝတန်ငွေတင်ပို့တဲ့နိုင်ငံမှာသူတို့ပစ္စည်းတွေရဲ့90ရာခိုင်နှုန်းကျော်ကဒီလန်ကနေပဲသွားရတာ။ဒီကလို့ပိတ်သွားရင်ကာတာမှာရက်ပေါင်း30စာပဲတူလောင်ရုံရှိပါတယ်။အဲဒီနောက်မှာတော့ထုတ်လွှတ်သွားပြီးဝင်ငွေတွေချက်ချင်းပျောက်ဆုံးသွားမှာဖြစ်ပါတယ်ရှင်။အီရတ်သူတို့ရေနံရဲ့100ရာခိုင်နှုန်းနီးပါးကဒီလန်ကနေသွားတာပါအစိုးရဝင်ငွေရဲ့90ရာခိုင်နှုန်းကလည်းရေနံကရတာဖြစ်တယ်လမ်းပိတ်လိုက်တာနဲ့ဝင်ငွေကတညရဲနဲ့3ညဖြစ်သွားပါလိမ့်မယ်ရက်ပေါင်း60အတွင်းမှာအစိုးရကလားစာမပေးနိုင်တော့ပဲအခြေခံဝန်ဆောင်မှုတွေပါပြိုပြတ်သွားမဲ့နိုင်ငံပြကိန်းဆိုင်သွားနိုင်ပါတယ်ကူဝိတ်ဘာရိန်းနဲ့အီရန်ဒီနိုင်ငံတွေကလည်းထပ်တူပါပဲအစားထိုးစရာလမ်းကြောင်းမရှိတဲ့အတွက်စီးပွားရေးတစ်ခုလုံးတနက်မှန်တယ်လို့ရပ်သွားမှာဖြစ်ပါတယ်ဘာကြောင့်အစားထိုးလို့မရတာလဲပိုင်လိုင်းတွေရှိတာပဲလို့ထင်စရာရှိပါတယ်။ဆော်ဒီနဲ့ UAE မှာတခြားဘက်ကိုလွှဲပို့လို့ရတဲ့ပိုင်လိုင်းတွေရှိပေမဲ့အဲ့ဒါတွေကတစ်နေ့ကို9တန်းဒါမှမဟုတ်6တန်းစာလောက်ပဲတက်နိုင်ပါတယ်။ပုံမှန်ဖြတ်နေကြကတန်း20ဆိုတော့ကျန်တဲ့15တန်းစာအတွက်ကတော့ဘာမှလုပ်လို့မရပါဘူးရှင်။အာရှနိုင်ငံများအပေါ်ရိုက်ခတ်မှုဟော်မုစ်ကထွက်သမျှရေနံရဲ့85ရာခိုင်နှုန်းကအာရှကိုလာတာပါ။ဂျပန်နဲ့တောင်ကိုရီးယားသူတို့ရဲ့စွမ်းရည်အများစုကဒီလန်ကလေလာတာပါရေနံပြတ်သွားရင်စက်ရုံတွေရက်မယ်စီးပွားရေးတွေကျဆင်းကုန်ပါလိမ့်မယ်အိန္ဒိယရေနံတင်မကဘူးစိုက်ပျိုးရေးအတွက်လိုအပ်တဲ့မျောစာကုန်ချမ်းတွေပါပြတ်တောက်သွားမှာမို့အစားအစာဈေးနှုန်းတွေထိုးတက်ကုန်မှာပါတရုတ်ကမ္ဘာကြီးဆုံးစက်မှုနိုင်ငံကြီးဖြစ်တဲ့တရုတ်နိုင်ငံကရေနံ38ရာခိုင်နှုန်းကိုဒီကနေယူရပါတယ်ရက်100စာလောက်အရန်သိမ်းထားတာရှိပေမဲ့စက်ရုံတွေကတော့အပတ်ပိုင်းအတွင်းမှာတင်စတင်နေကွေးသွားမှာဖြစ်ပါတယ်ရေနံတင်မကအောင်စားနှရိတ်ခါပါအကျရိုက်မှာပါကမ္ဘာမျောစာကုန်သွယ်မှုရဲ့တဝက်နီးပါးကဒီလန်ကနေသွားတာပါဒါကြောင့်ဟော်မုစ်ပိတ်သွားရင်လေသမားတွေမျောစာမရတော့ဘူးသီးနှံထွက်နှုန်းကြမယ်အစားအစာတွေရှားပါကုန်မယ်ဒါဟာဆွဲရင်ချက်တဲတင်မဟုတ်ပဲနဲ့ဒီကမ္ဘာလုံးဆိုင်ရာငတ်မှုအဆောင်ပါမှုအထိဖြစ်သွားနိုင်တာဖြစ်ပါတယ်ဟော်မုစ်ရေလက်ကြားကိုလုံးချောဘာလို့မလုံးနိုင်ရတာလဲဘာလို့လဲဆိုတော့ခေတ်သစ်စစ်ပွဲတွေမှာရန်သူကဒီနေရာကိုသိမ်းပိုက်ထားဖို့မလိုပါဘူးမလုံခြုံမှုဆိုရယ်စိုးရင်စိတ်လေးပေးလိုက်ရုံနဲ့တင်လုံလောက်နေလို့ပါမိုင်းတလုံးထောင်လိုက်တာသင်္ဘောတစ်စီးကိုပြစ်လိုက်တာမျိုးနဲ့တင်အာမခံကျေးတွေတက်သင်္ဘောတွေမလာရဲတော့ပဲလမ်းကြောင်းကြီးကအလိုလိုပြက်စီးသွားမှာပါ
ဒီရေလက်ကြားကိုအစားထိုးဖို့ဆိုရင်ဒေါ်လာထရီလီယံပေါင်းများစွာနဲ့ဆယ်စုနှစ်ပေါင်းများစွာအချိန်ယူရမှာဖြစ်ပါတယ်။ဒါကြောင့်ကမ္ဘာကြီးရဲ့ကံကြမ္မာကဒီရေလက်ကြားချင်းချင်းလေးပေါ်မှာပဲဆက်ပြီးတော့တည်ရှိနေအောင်မှာဖြစ်ပါတယ်။သူတို့ရဲ့ရှင်သန်မှုကကိုယ်နိုင်ငံရဲ့နယ်နိမိတ်ထဲမှာတင်ရှိနေတာမဟုတ်ဘဲနဲ့မိုင်ပေါင်းထောင်ချီဝေးကွာတဲ့ဒီရေလမ်းကြောင်းလေးရဲ့တည်ငြိမ်မှုပေါ်မှာမူတည်နေတာဖြစ်ပါတော့တယ်ရှင်။